Hello အားလုံးပဲမင်္ဂလာပါဆယ်မွန်ကိုအစိမ်းစားကြလားအိမ်မှာဝယ်ပြီးတော့လေစူပါမားကတ်ကနေပြီးတော့ပို့ဟောတက်ကြရလားဒီစားဒီဗီဒီယိုလေးမှာအစိမ်းစားရင်ဘယ်လိုပို့တက်ရမလဲဆိုတာလေးပြပြထားတယ်နော်ဆယ်မွန်ကိုလေဘဲကနေစပြီးတော့အစိမ်းစားကြလဲဆိုပြီးတော့ဒီခောက်ကြည့်လိုက်တော့အားလုံးသိကြတဲ့အတိုင်းပဲဂျပန်ပြည်ကစားတယ်သူတို့ဆယ်မွန်စစားတာတော့17th century လောက်ထဲကိုကဒီငါးကိုစားခဲ့တယ်အစိမ်းစားတာကတော့1980နောက်ပိုင်းမှာလို့တွေ့ရတယ်ပေါ့နော်။ဘာလို့လဲဆိုတော့နော်ဝေးကနေပြီးတော့ဒီမွေးမြူရေးဆယ်မွန်တွေဝင်လာတော့မှသူတို့ကအစိမ်းစားခဲ့တာပေါ့။ဆိုတော့သူတို့ရှိမှာဆယ်မွန်က2မျိုးရှိတယ်။အစိမ်းစားတဲ့ဆယ်မွန်ဆူရှီတွေဆာရှိမီတွေပေါ်မှာတင်စားတဲ့ဥစ္စာကိုဆယ်မွန်လို့ခေါ်တယ်။ဒီချက်စားတဲ့ဆယ်မွန်ပေါ့နော်ဟော့ပေါ့တဲ့ထည့်စားတဲ့ဂရေတဲ့ထည့်စားတဲ့ဟာတွေကိုဆာခေလို့ခေါ်တယ်။ဆာခေလို့ခေါ်တဲ့ဆယ်မွန်ကသူတို့ကဘာလဲဆိုဝိုင်းဆယ်မွန်နေမြစ်ထဲမှာမွေးတယ်ပင်လယ်ထဲမှာကြီးတယ်ပြီးရင်သူတို့ကမြစ်ထဲကိုပြန်လာတယ်ဒါဆယ်မွန်ရဲ့သဘာဝပေါ့နော်ဝိုင်းဆယ်မွန်တွေကိုကြတော့သူတို့ကချက်ပဲစားတယ်အဲ့ဒါကိုဆာခေလို့ခေါ်တယ်မွေးမြူရေးဆယ်မွန်တွေကိုကြတော့အစိမ်းစားတယ်ဘာလို့လဲဆိုတော့ဝိုင်းဆယ်မွန်တွေကပို့ပြီးတော့ဒီမွေးမြူရေးဆယ်မွန်တွေထပ်ပို့ပြီးတော့risk များတယ်အစိမ်းစားဖို့အတွက်ဆိုတော့သူတို့ကဘာတွေပါလဲဆိုတော့ parasite ဆိုတဲ့ဒီ worm လေးပေါ့နော်လောက်ကောင်သေးစားလေးပေါ့နော်ဆယ်မွန်တွေမှာပါတတ်တဲ့ဟာလေးအဲ့ဒါက wine ဆယ်မွန်တွေမှာပါဖို့အတွက်ပို့ပြီးတော့ chance များတယ်။ဘာလို့လဲဆိုတော့သူတို့ကဒီပင်လယ်ထဲမှာမြစ်ထဲမှာရှိတဲ့ live creatures တွေကိုစားရတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ပိုးတွေရှိဖို့များတယ်။မွေးမြူရေးဆယ်မွန်ကြတော့တေးသေးချာချာလူကဒီကျွေးမွေးထားတဲ့ safe ဖြစ်တာတွေကိုကျွေးမွေးထားတဲ့အတွက်ကြောင့်မလို့ဒီ parasite တွေပါဖို့အတွက်ကိုပို့ပြီးတော့ chance နေတယ်အဲ့ဒီတော့ဆူရှီတွေဆာရှိမီတွေဒီဆယ်မွန်တွေကိုအစိမ်းစားမယ်ဆိုလို့ရှိရင်farm ဆယ်မွန်ကိုပဲစားတဲ့နေပေါ့နော်ဒီဝိုင်းဆယ်မွန်ထပ်စားလို့ရှိရင်ဒါပေမဲ့farm ဆယ်မွန်ကိုစားလိုက်တာနဲ့ 100% safe ဖြစ်ပြီလားဆိုလို့ရှိရင်မဖြစ်သေးပါဘူးသူ့ကိုပို့တက်ရမယ်ဘယ်လိုမျိုး safe ဖြစ်အောင်လုပ်ရမလဲဆိုလို့ရှိရင်အရေခွန်ချိုးရမယ်အရေခွန်ချပေးရနဲ့သူ့ကိုစားနဲ့ဟိုဘက်ကဒီဘက်ကစားလေးနဲ့ခက်များလေးခဏတိတ်ထားပြီးတော့ရေစစ်ထားလိုက်မယ်အမြင့်ကနေအနေုံပေါ့နော်ဒီလိုလေးပေါ့ရေစစ်ထားလိုက်ပြီးလို့ရှိရင်နိုင်ဝက်45မိနစ်လောက်ကြာလို့ရှိရင်ဆယ်မွန်နဲ့ကအညှိရည်တွေ excess water တွေထွက်လာတယ်ပေါ့နော်အဲ့ဒါတွေကိုတုံပစ်ပေးရမယ်ပြီးရင်ဆယ်မွန်ကိုစားတွေကို wash off လုပ်ပြလိုက်ရမယ်လုံးဝရေပြောင်းအောင်ဆေးလိုက်ရမယ်အဲ့ဒါဆိုရင်ဆယ်မွန်ကညှိလည်းမညှိတော့ဘူးအစိမ်းစားလို့ရှိရင်ဒါကတော့ first step ပေါ့နော်ပထမချက်ပြီးသွားပြီဆိုတော့ဒုတိယချက်အနေနဲ့ဆယ်မွန်ကိုရေခဲရည်လေးရဲ့ဗနီကာလေးရဲ့စားလေးနည်းနည်းရဲ့ထပ်စိမ့်မယ်စားကတော့မငံပါဘူးပြီးရင်ရေစီချမှာဆိုတော့လေဗနီကာဆင်းရတဲ့ရည်ရွယ်ချက်ကတော့သူကနည်းနည်းလေးအပြင်သားလေးတွေကိုချက်လိုက်တာပေါ့နော်အဲ့ဒီရဲ့ရည်ရွယ်ချက်ကဘာလဲဆိုတော့အထဲမှာရှိတဲ့အရာသားတွေကိုသူက lock လုပ်လိုက်တာရေခဲကတော့သူကအရန်နူးညံ့တဲ့အတွက်ကြောင့်မလို့အပြင်သားလေးတွေမပြတ်စီသွားအောင်ရေခဲရည်နဲ့စိမ့်တာပါဗနီကာကြီးပဲမြုပ်အောင်စိမ့်လို့လည်းရပါတယ်ဒီစားကတော့ရေခဲရည်ရဲ့ဗနီကာလေးရဲ့ရောစိမ့်နေပေါ့နော်ဗနီကာလေးနဲ့လေ15မိနစ်လောက်စိမ့်လိုက်ရင်ရပါပြီအဲ့ဒါပြီးလို့ရှိရင်ရေလေးတေချာဆေးမယ်ရေဆေးပြီးလို့ရှိရင်ငါးလေးကိုတီရှူးလေးနဲ့တေချာရေလေးတွေကုန်သွားအောင်ခြောက်သွားအောင်တေချာလေးတုပ်ပေးမယ်အဲ့ဒါဆိုရင်နောက်ဆုံးအဆင့်ကိုရောက်ပါပြီနောက်ဆုံးအဆင့်လေးကအရေးကြီးတဲ့ဒီ parasite worm လေးတွေကိုတည်အောင်လုပ်တဲ့အဆင့်ပေါ့နော်ငါးလေးဆင်သင်ဖြစ်ပြီးဆိုရင်တော့အပိုင်းလေးတွေပိုင်းမယ်ပေါ့နော်တစ်ခါစားလေးတွေပိုင်းမယ်ပြီးလို့ရှိရင်လေလုံးတဲ့ဘူးဒါမှမဟုတ်လို့ရှိရင် clean fin ပေါ့နော်ဤစားတော့ clean fin ကိုအားပေးတယ်သူကတစ်ခါတည်းစီးလုပ်လိုက်တာပေါ့2ပတ်3ပတ်လောက်ပတ်လိုက်ပြီးတော့ freezer ထဲမှာထည့်သိမ်းမယ် texture မပြောင်းပါဘူး freezer ထဲမှာသိမ်းပြီးရင်လည်းချက်ချင်းစားလို့မရပါဘူး9ရက်လောက်ထားရပါတယ်အနေလေးအဲ့ဒါဆိုလို့ရှိရင်ဒီ parasite worm လေးတွေကတည်သွားပါတယ်ပေါ့နော်9ရက်ဆိုတာလေအင်ရ freezer တွေကိုပြောတာပေါ့နော်အကယ်၍ commercial freezer တွေစားတောက်ဆိုင်ရာ freezer တွေဆိုလို့ရှိရင်24နာရီ48နာရီလောက်နဲ့ရတယ်သူတို့ရဲ့ freezer တွေကအရင် powerful ဖြစ်လို့ပေါ့နော်-30လောက်တိရှိနိုင်လို့ပါတဲ့စားတော့မယ်ဆိုရင်လေfreezer တွေကနေထုတ်ပြီးတော့ room temperature မှာပဲ defrost လုပ်ပါစားနိုင်တဲ့အမှောင်လေးပဲထုတ်ပြီးလုပ်လို့ရှိရင်ပိုပြီးတင်းတော်ပါတယ်ဘာလို့လဲဆိုတော့အသားတွေငါးတွေက freeze လုပ်လိုက် defrost လုပ်လိုက်ခဏခဏလုပ်ရင်poison ဖြစ်တတ်ပါတယ်လို့ကျေးဇူးတင်ပါတယ် thank you for watching